မြန်မာနိုင်ငံတွင်လက်ရှိအဆိုရလက်ထက်ဘာသာရေးလှုပ်လှက်ခွင့်အခြေအနေဟာအရင်ကနဲ့ဆိုင်ရင်တိုးတက်မှုရှိမရှိဆိုတဲ့အပေါ်တိုင်းရင်းသားတွေကြားမှာအမြင်သဘောထားမတူညီကြပါဘူး။တချို့ကလည်းလူနေစုတွေအပေါ်ဘာသာရေးအရာဖိနှိပ်မှုတွေရှိနေတယ်လို့မြင်ပြီးတချို့ကလည်းအရင်စစ်အဆိုရလက်ထက်ကနဲ့ဆိုင်ရင်တိုးတက်မှုအများကြီးရှိလာတယ်လို့သုံးသပ်ကြပါရယ်။မနေ့ကဝါရှင်တန်မြို့တော်သတင်းထောက်များအသင်းမှာမြန်မာနိုင်ငံရဲ့ဘာသာရေးလှုပ်လှက်ခွင့်အခြေအနေအမေရိကန်ပြည်ထောင်စုနိုင်ငံတကာဘာသာရေးလှုပ်လှက်ခွင့်ကော်မရှင်ရဲ့အစီရင်ခံစာနဲ့ပတ်သက်ပြီးကျင်းပတဲ့သတင်းစာရှင်းလင်းပွဲကိုတိုင်းရင်းသားတို့တက်ရောက်ခဲ့ကြပြီးတော့သူတို့ရဲ့သဘောထား VOA ကိုပြောပြခဲ့တာပါ။တချိန်ထဲမှာညဉ့်ကျရေးလုပ်ငန်းစဉ်တွေမှာတိုင်းရင်းသားဒေသမှာရှိတဲ့ဘာသာရေးခေါင်းဆောင်တွေကိုပါဝင်ခွင့်ပေးဖို့လိုမယ်လို့လည်းပြောဆိုကြပါရယ်။သတင်းစာရှင်းလင်းပွဲတက်ရောက်လာသူတို့ကိုကိုညာဝင်းအောင်ကတွေ့ဆုံမေးမြန်းထားတာဖြစ်ပါရဲ့ရှင်။ဒီ season ခံစားကတော့တော်တော်တဲဝင်ဝင်လေးလာထားတဲ့ပုံစံကျွန်တော်မြင်ရတယ်အထူးဖြင့်ကျွန်တော်ကချင်ပြည်နယ်နဲ့ပတ်သက်ပြီးမှတော့တော်တော်မှန်ပါတယ်တချို့ဖျားကြောင်66ကြောင်ဖျက်စီးတာတို့တခြားကျွန်တော်တကယ်ကိုအခွင့်အရေးတချို့ဟာချိုးဖောက်ခံရတာဖျားကြောင်ထဲမှာတင်ကိုဖျက်စီးတာတို့ကတော့မှန်တယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်တိုင်းသားခရန်တယောက်အနေနဲ့ပေါ့လေနော်ဟိုတစ်ချိန်တုန်းကစစ်စိုးရခက်တုန်းကတော့ဘာသာရေးလိုလက်ခွင့်နဲ့ပတ်သက်ပြုံးမှာအားမလို့အားမရတဲ့အချက်တွေအများကြီးရှိပါတယ်ဥပမာကျွန်တော်ဖခင်ကြောင့်ဆောက်ကျင်တယ်လွတ်လွတ်လပ်ဆောက်ခွင့်မရှိဘူးပြုပြင်ကျင်တယ်ဆိုလို့ရှင်လည်းလွတ်လွတ်လပ်ပြုပြင်ခွင့်မရှိဘူးဘာသာရေးအခမ်းအနားလုပ်ကျင်တယ် conference တွေလုပ်ကျင်တယ် seminar တွေလုပ်ကျင်တယ်ဆိုလို့ရှင်လည်းလွတ်လွတ်လပ်လုပ်ခွင့်မရှိဘူးပေါ့လေနော်ဆိုတော့ဒီကျွန်တော်အစိုးရရဲ့ procedure အတိုင်းတင်ရင်လည်း permit ကကြမလားဘယ်တော့မှကြမလားအဲ့ဒီလိုမျိုးတွေပေါ့လေနော်ဟိုဖြစ်နေခံရတာအများကြီးအချိန်တုန်းကရှိခဲ့တယ်တို့တော့ညာလေဒီ2015ရွေးကောက်ပြီးနောက်ပိုင်းမှာကျွန်တော်အမြင်မှာတော့အရင်တော့အထက်အများကြီးတိုးတက်လာတယ်လို့မြင်တယ်တကားတွေဖွင့်လာတယ်ဥပမာမကြသေးခင်ကပဲဟိုဒီ2015ရွေးကောက်ပြီးနောက်ပိုင်းမှာဖြစ်လာတဲ့က Franklin Graham ရန်ကုန်လာဘရော့မဟိုသုံးရက်တာပေါ့လေနော်အကြီးကျယ်ပေါ့လေနော်ဟို MCC Hall မှာကျွန်တော်တို့ဒီတရားဟောပွဲပြောပွဲလုပ်ခဲ့တယ်ဒါလည်းတိုးတက်လာတဲ့ဟိုအမြင်တစ်ခုပါပဲပေါ့လေနော်ဘာသာရေးချိုးဖောက်မှုဆက်ဖြစ်နေတာကဒီအစိုးရမှာတင်ကိုဆက်ဖြစ်နေတာကိုပြောတာပါဥပမာကျွန်တော်တာတာရေးကနေပြီးတော့ပိတ်ဆို့ထားတဲ့ဟာတွေကျွန်တော်ဖျားချောင်းကျွန်တော်ခရိယံဖျားချောင်းတွေကိုဆောက်ခွင့်မပေးသေးတဲ့အကိစ္စတွေပေါ့နော်တရားရတော့ကောင်းကောင်းသူတို့အကုန်လုံးကို document လုပ်ထားမှရေးထားမှအကုန်လုံးတင်ထားတဲ့ဟာပါအဲ့ဒါမှန်ပါတယ်တရားတော့အရင်အစိုးရမှာရောလုပ်ခဲ့တဲ့အခုဒီအစိုးရမှာရောဆက်လုပ်နေဆဲဆိုတဲ့အကြောင်းရဟုတ်ဒီမျိုးသမီးကြီးကတော့ပြောသွားတာပေါ့နော်ဘာသာရေးရလဲမြန်မာပြည်အတွက်ငင်းချမ်းချင်းမှအလုံးမတမ်းမှအရေးပါပါတယ်လို့နောက်ပြမအခုနိုင်ငံတော်အစိုးရက peace process လုပ်နေတဲ့အခမ်းကဏ္ဍမှာကျွန်တော်မကြသေးခင်ကပဲ Cardinal Charles Bowen ပြောမှာ statement ထုတ်လုပ်ထားပါတယ်ဆိုတော့အဒီ peace process မှာမြန်မာပြည်မှာကဘာသာပေါင်းစုံအများလာတဲ့အခါမှာဒီဘာသာရေးကောင်းဆောင်တွေကိုလည်းထည့်ပါဆိုပြီးတော့သူကအားပေးသွားတယ်ပေါ့လေကျွန်တော်လည်းအပြည့်အဝထောက်ခံတယ် peace process မှာဖြစ်နိုင်လို့ကျွန်နိုင်ငံတော်အစိုးရအနေနဲ့လည်းအိုး civil society ကကောင်းဆောင်တွေလည်းထက်ပြီးတော့မှဘာသာပေါင်းစုံကကောင်းဆောင်တွေပဲထက်ပြီးတော့မှဆွေးနွေးမယ်ဆိုလို့ရှိရင်အထူးသဖြင့်တိုင်းသားဒေသမှာဆိုလို့ရှိရင်တင်းတော်ရဲ့ခန်းကဏ္ဍတင်းတော်ကောင်းဆောင်တွေရဲ့ခန်းကဏ္ဍအထူးသဖြင့်ဟိုဗမာလိုပြောရရင်ခရိယံဖုံကြီးအခန်းကဏ္ဍပေါ့လေနော်အများကြီးရေးပါတယ်ပေါ့လေနော်ဒါကြောင့်မလို့အခုလုပ်နေတဲ့ငင်းချမ်းရေးမှာဘာသာရေးကောင်းဆောင်တွေကိုလည်းထက်ပေးနိုင်လို့ရှိရင်တော့ကျွန်တော်တို့ဘယ်လိုမှတမ်းမအားကြပါတယ်လို့ကျေးဇူးတင်ပါတယ်